နိုင်ငံတကာနိုင်ငံရဲ့လူမှုစည်းဝါးစင်တမ်းမြင့်မားစေဖို့ကောင်းမွန်သောပညာရေးစနစ်ဟာအရေးကြီးပါတယ်။အချိန်ဟုန်နဲ့တိုးတက်လာတဲ့ဤပညာခေတ်မှာအခွင့်အလမ်းတွေပွင့်လန်းလာသလိုစိန်ခေါ်မှုတွေလည်းရှိပါတယ်။ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများရဲ့အနာဂတ်လမ်းကိုရှေ့ဆက်တက်လမ်းနိုင်မှုတို့ဆရာဆရာမများရဲ့အရေးသွေးပြောမှုဟာအဓိကကျတဲ့ခန်းကဏ္ဍကပါဝင်နေပါတယ်။ဒါကြောင့်ဆရာဆရာမများတို့တက်ကြွမှုတွေကိုအကောင်းဆုံးပတ်မှုပေးမယ်။ဆရာများတို့တက်ကြွမှုစံသတ်မှတ်ချက်ညွှန်ပေါင်း TCSF ကိုမိတ်ဆက်လိုက်ပါတယ်။TCSF ဆိုတာလုပ်ငန်းစွမ်းဆောင်ရည်နဲ့လုပ်ငန်းဆိုင်ရာလေ့ကျင့်များစဉ်ဆက်မပြတ်ရည်သွေးမြင်မာစေဖို့အသုံးပြုနိုင်တဲ့ညွှန်းပေါင်းဖြစ်ပါတယ်။ဒါ့အပြင်ဆရာအတက်ပညာဖွံ့ဖြိုးတိုးတက်မှုတို့အချိန်နဲ့တပြေးညီစစ်ဆေးအကဲ့ဖြတ်နိုင်မှုစံနှုန်းများလည်း TCSF မှာပါဝင်ပါတယ်။ TCSF ကိုအဓိကအဖြစ်ပညာရဲ့နယ်ပယ်၄ရပ်နဲ့ဖွဲ့စည်းထားပါတယ်။ပညာရဲ့နယ်ပယ်ကကြီးကတော့အသိပညာနဲ့နားလည်သဘောပေါက်မှုဖြစ်ပြီးပါဝင်တဲ့တက်ကြွမှုဧရိယာ၅ခုမှာပညာရေးဘာသာရပ်များပညာရေးဆိုင်ရာဤပညာများကျောင်းသားမိဘကျောင်းနှင့်ရက်ရွာဖွဲ့စည်းများတင်ယွန်းညွန်းနှံ့နှင့်ဘာသာရေးအကြောင်းအရာတို့ဖြစ်ပါれ။ပညာရေးနယ်ပယ်ခခွေရတော့ကျွမ်းကျင်မှုများနှင့်လက်တွေ့ကျင့်သုံးမှုများဖြစ်ပြီးပါဝင်တဲ့တက်ကြွမှုဧရိယာ၄ခုမှာသင်ကြားဤပညာစစ်ဆေးအကဲဖြတ်ခြင်းစာသင်ခန်းစီမံခန့်ခွဲမှုနှင့်ဆက်သွယ်ပြောဆိုခြင်းတို့ဖြစ်ပါれ။ပညာရေးနယ်ပယ်ကငယ်ရတော့တံမိုးထားမှုများနှင့်သဘောထားခံယူချက်များဖြစ်ပြီးပါဝင်တဲ့ကျွမ်းကျင်မှုဧရိယာ၃ခုမှာဆရာလုပ်ငန်းတွင်တာဝန်ထမ်းဆောင်ခြင်းရဲရွာရေးဥဆောင်ပါဝင်ဆောင်ရွက်ခြင်းနဲ့တင်ယူသူဗဟုပြုတင်ကြားရေးပေါ်တံမိုးထမှုများတို့ဖြစ်ပါတယ်။ပညာရေးနယ်ပယ်ကကြီးကတော့စွမ်းဆောင်ရည်ဖွံ့ဖြိုးတိုးတက်မှုဖြစ်ပြီးပါဝင်တဲ့တက်ကြွမှုဧရိယာ၃ခုမှာပြန်လည်ထင်ဟပ်သုံးသပ်သည့်အလေးခြင်းများပူးပေါင်းဆောင်ရွက်တင်ယူမှုနဲ့သုတေသနပြုရန်ဥဆောင်ဥရပြုနိုင်သည့်စွမ်းရည်တို့ဖြစ်ပါတယ်။ဒီလိုပညာရေးနယ်ပယ်၄ရပ်မှာရှိတဲ့တက်ကြွမှုစံသတ်မှတ်ချက်တွေကိုပြည့်စုံအောင်ဖြည့်ဆည်းနိုင်ပြီဆိုရင်တော့အောက်ပါအကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ်။အရာတွေကတော့စုံလင်သောတင် जा ရေးနည်းပြွာများကိုနားလည်အသုံးချနိုင်ခြင်း၊ကျောင်းနှင့်ပတ်သက်သောလူမှုဝန်ကျင်ကိုနားလည်ပြီးလုံခြုံနှွေးထွေးသောဝန်ကျင်ဖြစ်စေခြင်း၊ဆရာတယောက်တွင်ရှိရမည့်တန်မိုးထားမှုများအတွေးခေါ်နှင့်အလေးကျင့်လိုက်တင် जा ရေးလုပ်ငန်းကိုတန်မိုးထားအယုံဆိုင်နိုင်ခြင်း၊မတူကွဲပြားမှုများကိုလေးစားပြီးကျောင်းသားကျောင်းသူများ၏နှလုံးသားရင်းသို့စိတ်ဝင်စေခြင်း၊အခြားဆရာဆရာမများနှင့်တိုင်ပင်ပူးပေါင်းဆောင်ရွက်နိုင်ခြင်း၊အတတ်ပညာရှင်ပြီးသားသည့်တင်ယူရေးအစီအစဉ်များတွင်ပူးပေါင်းပါဝင်ခြင်းတို့ဖြစ်ပါသည်။ဒါကြောင့်ရှောင်လွှဲမရနိုင်တဲ့အပြောင်းအလဲတွေကိုစိုးရိမ်မနေပဲကောင်းဆုံးရင်ဆိုင်ကြော်လွားနိုင်ဖို့ဆရာဆရာမတွေရဲ့အရေးသွေးကို TCSF ကအကူအညီမြှင့်တင်ပေးမှာဖြစ်ပါတယ်။ဒီလိုများစွာသောအကျိုးကျေးဇူးတွေရှိတဲ့ TCSF ကိုမြန်မာနိုင်ငံပညာရေးဝန်ကြီးဌာနကအားလုံးနဲ့လက်တွဲပြီး2020ကနေ2030အထိအဆင့်30နဲ့တဆင့်ချင်းစနစ်တကျအကောင့်တွေပေါ်သွားမှာဖြစ်ပါတယ်။ဒါတွေကတော့2020မှ2023တွင်ဆရာဆရာမများအား TCSF ကြောင့်သိရှိနားလည်စီရန်အသိပညာပေးနှင့်စွမ်းဆောင်ရည်မြင့်တင်ရေးအစီအစဉ်များဆောင်ရွက်ခြင်း2024မှ2029တွင်ဆရာဆရာမများ၏စွမ်းဆောင်ရည်မြင့်တင်ရေးနှင့်အရေးသွေးအာမခံမှုအစီအစဉ်များအကောင့်အထည်ပေါ်ဆောင်ရွက်ခြင်း2028မှ2030တွင်ဆရာဆရာမများ၏အရေးသွေးအာမခံမှုနှင့်စီမံခန့်ခွဲမှုစနစ်အကောင့်အထည်ပေါ်မှုများဆက်လက်ဆောင်ရွက်ခြင်းတို့ဖြစ်ပါသည်TCSF ကဆရာဆရာမများ၏အတတ်ပညာနှင့်ဘဝလမ်းကြောင်းတိုးတက်ရေးအတွက်သာမကမျိုးဆက်သစ်များအတွက်ပါအကောင်းဆုံးကူညီပံ့ပိုးနိုင်မှာဖြစ်တဲ့အတွက် TCSF နဲ့အတူဆရာဆရာမများ၊ဆရာတက်တင်ဆရာဆရာမများ၊ဆရာတက်တင်သင်တန်းသားသင်တန်းသူများ၊ကျောင်းအုပ်များ၊ပညာရေးစီမံခန့်ခွဲသူများ၊မိဘများနဲ့ရဲရွာဖွဲ့စည်းများအားလုံးအတူတကွလက်တွဲပြီးအနာဂတ်လမ်းကိုရှေ့ဆက်တက်လမ်းကြပါစို့။